မင်္ဂလာပါရှင်ဒီကနေ့2019ခုနှစ်မေလ19ရက်မြန်မာတက္ကသိုလ်ထောင်399ခုနှစ်မေလ26ရက်တနင်္ဂနွေနေ့ည11:00အရှာတန်RFA ရဲ့မြန်မာပိုင်းစီစဉ်လေးကိုရန်ကုန်မြို့RFA ရဟင်းကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်မတက်စုအောင်ပါမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ကတန့်စီမှာဒီညအစီအစဉ်မှာပထမဆုံးသတင်းတွေကိုပြောပြပေးပါမယ်သတင်းပြီးကြင်ကြမဲ့စက်တွေမြင်းမြန်ချက်ထဲမှာတော့ သူတို့ကစီမံကိန်းကတော့ကေအိုကေရဲ့ကိုယ်စီဝါရဲ့ချက်တော့မှုစီစဉ်ပြီးပေါ့အဲ့ဒါကြောင့်ဖပန်ဒေတာမှာဆောင်တဲ့တက်ပွဲဖြစ်တော့ကေရဲ့ဝင်ငွေတွေချက်တော့ပေးတဲ့သဘောနဲ့တက်ပွဲဖြစ်အောင်လုပ်တယ်လို့ကျွန်တော်တို့အဲ့ဒီလိုအပဲ့ရေယူစပါတယ်ဖခင်ဒေတာမှာတက်မတော်နဲ့ကေအိုင်ကြားတိုက်ပွဲဖြစ်ပွားတဲ့ကိစ္စနဲ့ပတ်သက်ပြီးကေအိုင်ရဲ့ပြန်ကြားရေးတာဝန်ကဒုတိယ
တန်းတော်နယ်ကချင်လွတ်မြောက်ရေးဖွဲ့ကရင်အေးတို့ကြောင့်ဖားကန်မြို့နယ်မှာပြီးခဲ့တဲ့ရက်ပိုင်းကစပြီးတိုက်ပွဲတွေဖြစ်ပွားခဲ့ပြီးဒီနေ့မှလည်းကာမိုင်းနယ်မိုးကောင်းကြားမှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ကရင်တိုင်းချောက်တိုင်းမူတတိယဗိုလ်မှူးကြီးတန်ဆန်းကပြောပါရယ်။ကချင်ပြည်နယ်ဖားကန်မြို့နယ်ကကရင်တိုင်းချောက်ရှိရာတပ်စခန်းနေရာတွေအနီးကိုတပ်မတော်ကချင်းချင်းဝင်ရောက်လာတဲ
န်အနိပဝန်ကျင်ကိုကျင်းကလာတဲ့ခါကျတော့ဝနေ့ချင်းတိုက်ပွဲဖြစ်တာပါအဒီနေ့တော့3ရက်4ရက်5ရက်လောက်ရှိပြီခင်ဗျအဲဒီနေ့လည်းအခုဖြစ်တယ်လို့ကြားတယ်ဟိုကားမိုင်းနဲ့မောင်းကြားမှာတိုက်ပွဲဖြစ်တယ်လို့တော့ကြားတယ်ခင်ဗျတိုက်ပွဲမှာနှစ်ဖက်ထိခိုက်ဒဏ်ရာရရှိမှုအခြေအနေကိုမသိရသေးကြောင်းနဲ့ဒေသခံရွာသူရွာသားတွေထိခိုက်မှုတော့မရှိဘူးလို့ဒုတိယပုံမူကြီးတန်ဆန်းကပြောပါတယ်နေနေရှင်းလေးရေးအကြောင်းပြချက်နဲ့ KIA နေနေလေးကိုတက်မတော်ကမကြာခဏဆိုလိုဝင်ရောက်တာတွေရှိကြောင်းနဲ့ဖားကန်ဒေတာမှာတိုက်ပွဲတွေဖြစ်လာရင် KIA အဖွဲ့ကရရှိနေတဲ့ဝင်ငွေတွေရောကြလာအောင်ရည်ရွယ်ချက်နဲ့နေနေကျူးကျော်တဲ့သဘောလိုယူဆကြောင်း KIA အဖွဲ့ပြန်ကြားရေးတာဝန်ခံဒုတိယပုံမူကြီးနော်ဘူးကပြောပါတယ်လာမယ့်မေလ24ရက်နေ့မှာစတင်ကျင်းပမယ်27ရာစုပင်လုံညီလာခံကို KIO အဖွဲ့ကတက်ရောက်ဖို့လားလာနေကြောင်းနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ခုနှစ်ဖွဲ့အားလုံးတက်ရောက်ခွင့်ပြုမှာတက်ရောက်မယ့်အခြေအနေရှိတယ်လို့ထင်မြင်ကြောင်းဒုတိယပုံမူကြီးနော်ဘူးကပြောပါတယ်ရှင်။ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSSA ရှမ်းပြည်တက်မတော်တောင်ပိုင်းအဖွဲ့ဟာပြောင်စုငင်းငယ်ညီလာခံ27ရာစုပင်လုံဒုတိယအကြိမ်ကိုတက်ရောက်မှာဖြစ်ပေမဲ့ညီလာခံကရရှိတဲ့သဘောတူညီချက်တွေကိုပြည်အောင်စုသဘောတူစာချုပ်အစိပ်ပိုင်းတရက်ဖြစ်ချုပ်ဆိုရမှာပါဝင်လက်မှတ်ရေးထိုးမှာမဟုတ်ဘူးလို့ဒီကနေ့မှကြာရောက်တဲ့59နှစ်မြောက်ရှမ်းတော်လှန်ရေးနေ့အဖြစ်ထုတ်ပြန်တဲ့ကြေညာချက်မှာပါရှိပါတယ်။ရှမ်းလူမျိုးအလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲမကျင်းပနိုင်သေးတဲ့အတွက်ညီလာခံမှာတင်ပြဆွေးနွေးကြမယ့်အကြောင်းအရာတွေဟာလည်းရှမ်းလူရဲ့ဆန္ဒနဲ့လူလားချက်တွေပါဝင်နိုင်မှာမဟုတ်တာကြောင့်ဖြစ်တယ်လို့ RCSS အဖွဲ့ကပြောခွင့်ရဖို့ကိုဒုတိယဗိုလ်မှူးကြီးဆိုင်းမင်းက RFA ကိုပြောပါတယ်။ကောင်းစင်ငါးခုရှိတဲ့အထက်မှာကျွန်တော်တို့ဆွေးနွေးဖို့အဆင့်တိမဖြစ်သေးတာရောပြီးတော့လက်မှတ်ထိုးဖို့လည်းကျွန်တော်အဆင့်တိမဖြစ်သေးတာကတော့ကျွန်တော်တို့မြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲမှာကျွန်တော်တို့လူမျိုးလိုက်မှာကျွန်တော်ရှမ်းအနေနဲ့လှုပ်ဆောင်ခွင့်မရသေးဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရှမ်းပြည်အမျိုးသားတွေရဲ့ဆန္ဒမပါသေးဘူးဒါကြောင့်မလို့အခုတို့လက်မှတ်ရေးထိုးမယ်ဆိုရင်လည်းပြည်သူလူထုရဲ့ဆန္ဒမပါဘဲနဲ့လက်မှတ်ရေးထိုးဖို့အနေထားမှာကျွန်တော်တို့မလှုပ်ဆောင်နိုင်တဲ့တော့ကြောင့်မလို့ကျွန်တော်တို့လက်မှတ်ဖော်ဝင်ရေးထိုးမှာမဟုတ်ဘူးကျွန်တော်တို့ဘဝတူရခိုင်လူမျိုးအင်းဒီနဲ့လည်းမလို့ဆောင်ရသေးဘူးဒီကတခြားလူမျိုးစုတွေရောတခြားတိုင်းဒေသအဖွဲ့အစည်းတွေနဲ့ညှိနှိုင်းနေရတဲ့အခြေအနေမှာဆိုတော့ခုလိုမျိုးလက်မှတ်ရေးထိုးဆိုတာချက်ချင်းကြီးတော့မလုပ်သင့်ဘူးပေါ့နော်ကျွန်တော်တို့ပြည်သူလူထုရဲ့သဘောထားပါမှပဲလက်မှတ်ရေးထိုးသိမ်းမယ်လို့တော့ကျွန်တော်မြင်ဒီကနေ့မှာကြာရောက်တဲ့59နှစ်မြောက်ရှမ်းတော်လှန်ရေးနေ့အခမ်းအနားကိုတော့ RCSSA ဌာနချုပ်ရှိရာလွယ်တိုင်းပြန်မှာစီးပြအခမ်းအနားနဲ့ကျင်းပခဲ့ပါတယ်လွယ်တိုင်းပြန်မှာကျင်းပခဲ့တဲ့ရှမ်းတော်လှန်ရေးနေ့အခမ်းအနားမှာRCSS ဥက္ကဋ္ဌမကြုတ်ကြီးရွတ်စစ်က RCSS အဖွဲ့အနေနဲ့ NCA လက်မှတ်ရေးထိုးထားတဲ့အတိုင်း NCA လမ်းကြောင်းအတိုင်းဆက်လက်အကောင့်ထည့်ပုံနေပြီးအစိုးရကလည်း RCSS အဖွဲ့ကိုမတရားအသိအကနေပယ်ဖြတ်ထားတဲ့အတွက်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ပဲဆက်လက်ဖြေရှင်းသွားကြမှာဖြစ်တယ်လို့ပြောဆိုခဲ့ကြောင်းဒုတိယဗိုလ်မှူးကြီးဆိုင်းမင်းကပြောပါတယ် RCSSSC တပ်ဖွဲ့ဟာကရင်မျိုးသားစီယုံ KNU အပါအဝင်အခြားတိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့ခုနှစ်ဖွဲ့နဲ့အတူ2015ခုနှစ်အောက်တိုဘာလက NCA သဘောတူစာချုပ်ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပါတယ်ဒီသတင်းကို RFA သတင်းတောက်ဥအောင်မုံမြေပေးပို့တာဖြစ်ပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ကွန်ကော်ကျေးရွာအုပ်စုမှာ TNN နဲ့ RCSS SSA တို့အကြားဒီနေ့တိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ကြောင်မဲမြို့ပေါ်ကိုတိမ်းရှောင်လာတဲ့စစ်ဘေးဒုက္ခသည်တရာကျော်ရှိပြီလို့ကြောင်မဲမြို့စစ်ဘေးရှောင်ကော်မတီကတာဝန်ရှိသူကပြောပါတယ်ဒ
ဒီနေ့နေ့လဲဆက်နှစ်နာရီဝင်းကျင်ကကွန်ကော်ကျေးရွာအုပ်စုထဲမှာပါတဲ့တော့ဖယ်ရွာနေမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာကြောင့်ကြောင်မင်းမျိုးဝါကိုရှောင်းတိန်လာတဲ့ရေတွက်ကတိုးလာတယ်လို့ကြောင်မင်းမျိုးစေဘေးရှောင်းကော်မတီကတတင်းနဲ့ကြံကြားရေးတာဝန်ခံဦးတင်မောင်တိန်ကပြောပါတယ်။ကြောင်မင်းမျိုးနဲ့ကွန်ကော်ကျေးရွာအုပ်စုထဲမှာဒီအလန်နေနဲ့အာဆီယက်ဆက်ဆိုတိုက်ပွဲ
ကျွန်တော်တို့ဆွေးနွေးဖို့စင်တိမဖြစ်သေးတာရောပြီးတော့စေဘေးရှောင်းလာတဲ့တာကန်တွေဟာကြောင်မင်းမျိုးဘော်ကိုမနေ့ကစာပြီးစေဘေးတင်ဆောင်လာကြတာဖြစ်ပါတယ်စေဘေးရှောင်းလာတဲ့ဒေသခံတရားကျော်ကိုကြောင်မင်းမျိုးအမှတ်၈ရပ်ကွက်တမယုံမှာနေရာချထားတယ်လို့သိရပါတယ်စေဘေးရှောင်းရဲ့ဇမ်းမကြီးဆောင်ရှောင်းမှုနဲ့အစားအသောက်တွေကြောင်မင်းမျိုးဘော်ကပရာဟိတဖွဲ့ပြီးပေါင်းပြီးတော့တည်ထောင်ထားတယ်
ဒီနေ့ကတော့ပြည်နယ်အစိုးရဖွဲ့ရုံးမှအမေရိကပြည်လို့တဲ့ထင်းသာရှင်ပွဲပြီး RFA နဲ့တည်တံ့ပြေဆောင်ရမှာဘုံမူကြီးတူရာမျိုးတင်ကအခုလိုပြောတာဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်တို့ GC ရောဂရင်းကပ်ဘုံနဲ့ပြောတဲ့အခွန်ဆောင်မြတ်ဝင်ရတဲ့ဂရင်းကပ်ကိုအင်ထရီပါမီလို့ခေါ်တဲ့ဌာနဆိုင်ရာတည်ပြီးငွေစပ်ပေးတွေကလာလို့ရတဲ့နိုင်ငံသားအရေးတော်ကိုမရှိကာလမှာကျွန်တော်တို့နှစ်ထောင်ကျော်ပေါ့မြန်မာပြည်ထဲမှာလုံးလုံးကန်ဆောင်နေရတယ်ဆိုတာလေပြောလိုပါတယ် GC တခုပေးရမယ်ဆိုရင်တစ်နှစ်လောက်လို့ရတယ်ဒါနဲ့တစ်ဆက်တည်းတစ်နှစ်လောက်ကန်တာလို့မရဘူးသုံးလသုံးလတန်းဟိုပြန်တိုးရပါတယ်ဒါကလည်းကျွန်တော်တို့ဖုံးပွားတာတို့တတ်မှတ်တဲ့နေရာတွေမရှိဘဲနဲ့ခိုးပြီးတော့မကျေနပ်မျိုးတွားတာတနိုင်ဟိုတွားတာအစားရှိနေမဖြစ်အောင်ပေါ့နေရာတတ်မှတ်ချက်တွေပဲကျွန်တော်ထည့်သွင်းဖို့ပြပြီးတော့ပြောရပါတယ်လမ်းပန်းဆက်သွယ်ရေးလျှက်စစ်ကဏ္ဍစိုက်ပျ
permit to go to be in a chapare. A look when you can a kind you know, it I look like when Yari Nangari, Nangari Tangani, Pidalu Suyaga, a cone lego can Yashi Elu Suare. As you got Nangan Suyajin, Nale Musajon or Yitobi, a counter for look at the Sima Gimima, she look at YC go to be gavare. A good Suya letter maro, a Suyajin such a look at movie machine theatre, eight while can any time when you go to be a machine devil theatre. ARE Tiny Daji, Lapotamune, she signed Jira Machire, Awayam Musa Lunga Brahita, Miba Mene, Sayen, and Bakaling Erigo, Satin Tapin in a Pono di Jama, Tanarego was in Tona Yana Keretanga Lebago, Miba Otain Uriga, Lapota Diayoma, Diaswe Sulai Bare, Glitting a car with Sansha Uriya, Diaswe Sulai Dapsetello, China Kayare, Tana Diaye, Mount Suma Maye, Quartetu Doji Ega Piovare. ကျွန်မအာရမခွဲခြားပေးဖို့အတွက်နိုင်ငံတော်တန်ခါနာကအဖွဲ့ဝင်ဆရာတော်တွေကိုတောင်းဆိုမယ်လက်မှတ်ကောက်ခံရေးလှုပ်ရှားမှုကိုဒီကနေ့ရန်ကုန်မြို့တောင်ကလာပါမြို့နယ်မှာအာရမဝါရဆန့်ကျင်ကော်မတီနဲ့ရှင်ဝါယောင်တန်ခါရီစုပေါင်းပြီးပြုလုပ်နေပါတယ်ဆရာတော်ဦးဝီရသူရဲ့ဟောပြောမှုတွေဟာအာရမဝါရဆန့်နဲ့ဟောပြောချက်တွေဖြစ်တဲ့အတွက်ရှင်ဝါယောင်တန်ခါတော်ရဲ့အနေနဲ့လက်မှတ်ခ
အဲ့အာရမဝါဒီပြည့်တဲ့ဟောပြောချက်တွေကိုကျွန်တော်လက်မှတ်ခံနေပါဘူးအဓိကတော့ဒီအာရမဝါဒီကိုစမ်းကျင်ခြင်းနဲ့ဓမ္မဝါဒကိုလက်ခံတဲ့ဒီကရကမတွေကိုလက်မှတ်ထိုးတဲ့ဝယ်လေးဖြစ်အောင်ကျွန်တော်ဒီနေ့မှာစပြီးတော့လုပ်ခဲ့တော့ပေါ့ချွေးဝါရောက်တန်ကားတို့အနေနဲ့အာရမဝါဒစမ်းကျင်ရေးကော်မတီမှာနိုင်ငံအဖြစ်ပါဝင်ဆောင်ရွက်ပြီးကော်မတီရဲ့လုံဆောင်ချက်တွေကိုပါဝင်အ
Digini Taugalaba Munyama, Lemma Kalkayama, Bidu Lia Niba Pawe, Lemma Yitukejabi, Dangon Dinonga, Chanunri Male, Tala Adre, Lemma Kalkamu, Salota Melu, Arma Wara Sanji, Comitiga, Jovanekna. အရှာတန်RFA ရုပ်သံတွေရေရိုးစီစဉ်တွေကိုတာရိုက်ထုတ်လွှင့်ပေးနေပါတယ်အခုဆက်လက်ပြီးသတင်းပေးပို့ချက်နဲ့ဆက်သွယ်မင်းကြီးတွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်ကျွန်တော်လည်းကချင်လူမျိုးရေးအဖွဲ့ ကျိုင်းပြန်ကြိုက်တောင်းရင်ဒုတိယဘုံမူကြီးနော်ဘူးကပြောပါတယ်။ကျိုင်းပြန်ကြိုက်တောင်းရင်ဒုတိယဘုံမူကြီးနော်ဘူးကို RFA သတင်းတော်ကိုတရားထုံးကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ရင်းရင်းထန်ထန်တိုက်ပွဲကတော့မဟုတ်ဘူးရှေ့တန်းတွေနဲ့အကြည့်တွေ့ရင်ဆိုင်တိုက်ပွဲဖြစ်တယ်လို့အဲ့လောက်ပဲကြားပါတယ်။တပ်ခါမီတင်းတာဒီနောက်တန်းတပ်ခါမီတင်းတာဒီအဲ့ဒီတိုက်ပွဲတော့မဟုတ်
typhoid ဖြစ်တယ်လို့ကြားပါတယ်။ဟုတ်ကဲ့ကို typhoid ဖြစ်တာဘယ်လောက်များကြာပြီလဲခင်ဗျ။ဘယ်နေ့ရှိပြီလဲဒီနေ့ရော typhoid ဖြစ်သေးလားခင်ဗျာ။ကြာတော့နေ့လောက်ဖြစ်တယ်လို့ကြားပါတယ်။ဒါမှအတိအကျဒီကတော့ခုတစ်စီတော့ဘာမှ drink ကမတက်လာဘူး။ဒီ typhoid မှာအထူးကအကျဆုံးအောင်ဘယ်လောက်များကြာလဲခင်ဗျာ။အဲ့ဒါရေလဲကျွန်တော်တို့ကတော့ဘာမှမကြားရသေးဘူး။ကျွန်တော်ချင်းတလောက်ကတော့ထိခိုက်တာတော့မရှိတော့ပါဘူးလို့ကျွန်တော်ယူဆမိပါတယ်။ဒီဖက်ကမျိုးနေတဲ့မှာဆိုတော့ကျွန်တော်ဒီကင်အေတရင်ဘလောက်နဲ့ဘလို့ပုံစံဖြစ်တယ်ဆိုတော့လေးပြောနိုင်မလားခင်ဗျာအဲ့ဒီဘက်ကတော့ကေရဘက်ကတော့တိုက်ရင်6နေနေဖြစ်ပါတယ်တိုက်ရင်6နေနေရဲ့ဒီရှေ့တန်းတက်ခွိုက်တိမှာပါဒီအကြဒီကတော့တက်ခွိုက်ရဲ့အမိဒီကိုဒီကတော့ကျွန်တော်တော့မရသေးပါဘူးဒီကျွန်တော်ဖက်ကမျိုးနေအတွင်းမှာတက်ဘောမဖြစ်တာကြာတဲ့ချိန်မှာခုချိန်မှာပြန်ပြီးတော့ဖြစ်တယ်ဆိုတော့ဘာအကြောင်းချက်တွေများရှိနိုင်သေးလဲခင်ဗျာဘယ်လိုများယူဆလဲခင်ဗျာအဲ့ကနာပြောတယ်လို့တို့ကတော့ဒီအနေမရှိနေရဆိုတော့ဘောခါရနဲ့တို့ကအမေတန်းရန်စတာပေါ့တဲ့ဘောဖြစ်အောင်ရန်စတယ်အဲ့ဒါကြောင့်ဖြစ်လာတဲ့ thing နဲ့နောက်ပြီးတော့တို့ရဲ့စီမံကိန်းကတော့ KIO KA ကိုဒီစီးပွားရေးဖြတ်တော့မှုစီစဉ်ပြီးပေါ့အဲ့ဒါကြောင့်ဖပန်ဒေတာမှာဆိုတော့တက်ဘောဖြစ်တော့ KA ရဲ့ဝင်ငွေတွေဖြတ်တော့ပေးတဲ့သဘောနဲ့တက်ဘောဖြစ်အောင်လုပ်တယ်လို့ကျွန်တော်တို့အဲ့ရေအပေယူစပါတယ်ဒီ၂၁ရာစုပြင်လို့ညီလာခံမတိုင်ခင်မှာဒီတက်မတော်နဲ့ကြင်အေးခေါင်းဆောင်တွေထိတဲ့ပြုစုံဆွနေဖို့ဆိုပြီးမှအချင်းတွေကသတင်းတွေကြားရပါတယ်ခင်ဗျာဘယ်လိုများအခုအချင်းတွေရှိလဲခင်ဗျာအဲ့ဒါဆိုတော့ကျွန်တော်ကတော့အခုတိတိကျွန်တော်တို့ကိုဘာမှအထက်ကလူကြီးတွေလည်းညွန်ကြားထားတာမရှိဘူးဒီပြုစုံဖို့ဆွနေဖို့ဆိုတဲ့အစီအစဉ်ကျွန်တော်တို့ကိုဘာမှပြောထားတာမရှိပါဘူးအစီလက်မမထိုးရသေးတဲ့ကင်အဖွဲ့ကို21ရက်ပြင်လုံတက်ရောက်ဖို့ဆိုပြီးအထူးပိတ်ချသူအနေနဲ့အစိုးရဖိတ်ကြားထားလို့သိရပါတယ်ခင်ဗျာ။ဟိုတက်ရောက်ဖို့ရှိလားခင်ဗျာ။အဲ့ဒါလည်းကျွန်တော်တော့မသိဘူး။နိုင်ငံရေးနဲ့ပတ်သက်တဲ့လူကြီးတွေကဘယ်လိုစီစဉ်လဲဆိုတာကျွန်တော်တော့ခုတည်းတည်းမကြားမိပါဘူး။ဒါပေမဲ့အခုကရက်ကတော့တော်တော်လေးကတ်လာတယ်ဆိုတော့မတက်တော့ဘူးလို့ကျွန်တော်ထင်ပါတယ်။ဒီတခုတည်းနဲ့တစ်ဖွဲ့ချင်းနဲ့ဒီကတော့မတက်တော့ဘူးထင်ပါတယ်ဒီမကြခင်ဂျပန်အတွင်းကျင်းပမဲ့21ရာစုပြည်လုံးကြီးလာခင်မတိုင်ခင်မှာကချင်ပြည်နယ်ဖားကန့်ဒေသနဲ့ရှမ်းပြည်နယ်ပလောင်ဒေသမှာတိုက်ပွဲတွေဖြစ်နေတာဘာကြောင့်လို့များထင်ပါလဲခင်ဗျာအခြေခံအပြည့်ပြောမယ်ဆိုလို့ရှိရင်တပ်မတော်ကတော့ဒီတိုက်ပွဲဒီကျော့ချဖို့ဆိုတာသူတို့ထင်မှအစီအစဉ်မရှိဘူးလို့ကျွန်တော်ကမြင်ပါတယ်တပ်မတော်ကတော့နည်းနည်းကဲတော်လည်းညည်းလို့နေတဲ့အဖွဲ့ကြီးအားလုံးကိုသူတို့ကတော့နိုင်ငံရေးဆွေးနွေးဖို့လဲသူတို့ပါဆက်နေတော့ပြောပါတယ်အမှန်ဒီမှာသူတို့နှလုံးသားတွေကလည်းပြောလာတဲ့ထွက်လာတဲ့စကားတွေမဟုတ်ပါဘူးသူတို့ကတော့နည်းနည်းပဲချခိုင်းတာနည်းနည်းမချလို့ရှိရင်တော့တပ်ပွဲဖြစ်မှာပါအဲ့လိုပဲသူတို့ဒီတပ်မတော်ကဒီလိုပဲစီစဉ်တယ်လို့ကျွန်တော်အဲ့လိုပဲပြောလို့ပါတယ်ပုံမှန်တော့ဘူးခင်ဗျာဟုတ်ကဲ့အရဖေကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ရင်ကျင်းအမြင်ဆုံးရရှိရေးအတွက်ရိုးသားစွာနဲ့ပူပေါင်းဆောင်ရွက်ကြဖို့ကချင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးအဝန်ကြီးပုံမူကြီးသူရမျိုးတင်ကတိုက်တွန်းလိုက်ပါတယ်။မြစ်ကြီးသားမျိုးကပြည်နယ်အစိုးရဖွဲ့ရုံးမှမနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲပြီး RFA နဲ့တီးတန့်တွေ့ဆုံရမှာပုံမူကြီးသူရမျိုးတင်ကအခုလိုတိုက်တွန်းလိုက်တာဖြစ်ပါတယ်။ရင်ကျင်းရေးပြစ်ခတ်ရစေရေးလုံခြုံရေးစတဲ့ကိစ္စရင်းနဲ့ပတ်သက်ပြီးကချင်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးအဝန်ကြီးပုံမူကြီးသူရမျိုးတင်ကို RFA သတင်းတောင်ကိုကျော်မျိုးမင်းကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ကိုကြီးကစေးလုပ်ငန်းတွေကိုအစိုးရဘက်ကနေပြီးတော့လုံခြုံရေးနဲ့ကန့်တတ်ပြီးတော့ခွင့်ပြုတာတွေခွင့်မပြုတာတွေရှိတယ်ဆိုမှကျွန်တော်ကြားရရှိတယ်ပေါ့နော်ဝန်ကြီးတို့အနေနဲ့ရောဒါတွေကိုတမင်တကာထိန်းချုပ်တာတွေပါရှိပါလားဗျတမင်တော်ကြီးမိသွားတယ်ပေါ့နော်တမင်တကာထိန်းချုပ်တယ်ဆိုတော့မရှိပါဘူးအမူလေးရှိပါတယ်ခင်ဗျာကျွန်တော်တို့အစိုးရထိန်းချုပ်မှုအောက်မှာရှိရယ်ကျွန်တော်တို့အုပ်ချုပ်ရန်ရအောက်မှာရှိရယ်ဒေတာတွေ
solution or general rule. My new woman, she IDB, new woman, she is a candy, and you know what's an old one in it. Data, but no, you're not the other, but you know, then hand me video. Don't you yet? But I'm sure that this has been and me as not an old carriage. And you reale, Longania, a so what a new she did that in my let's see. I do. She and Lua Dari do to have your KZ man. I'm your little request. Lua, don't you hear? No, Tyson, I don't know. You know, he knows already. So, up where? Emaro, Tyson and Yoga, Toyo and Tene, Toyo and Mateo, Sashi Osari, so she knows. Oh, Lunia Toala and Mateo, Machabu, a Changala, and a Genoa, a Tassaya, Tigala, or a poet video, Geno, a time, some of the body. Arimale, the coup, she body. To the piano, you know, Jama in a Patate Usari, Gigia, not Pina in a Patate Pisani, and I'm using a general or Carlos, a general computer, to Timela, and I had Tyson on his name, my general, Nene, who Tajo Gija de Pisa, who Pine Quarters of Yojana, Kana Quarter, no? Sanae Canu, Lupisanu, the Pine, no? No, Jama, Ipina, Lupisanu, Toyo assessed the Pambu, the Pisanu, the Pine Surajo, and the General Chief Jolu. นั่นก็จะดีโอวันนี้อันนี้ก็จะมีเนี่ยส่วนพวกนี้ประกันในอุตสาหกรรมบีดอที่ประกันยังไงพวกมาสองวันนี้ก็เนาะที่คุณประกันยังไงพวกเนี่ยแต่ชีสองวันนี้ก็ชิ้นนี้เอาไปใช้บ้างเลยก็ได้จำนวนประกันยังไงพิเศษเนี่ยจะปีกเรื่องส่วนอะไรอันนี้จำนวนจังเงินเรื่องสัตว์ใช้บ้างเลยกูเลยกูตีเลยใช้บ้างเลยแต่ยูจะก็รอเสียงโชว์ด้วยจำนวนนี่นั้นสองวันแค่ละใช้บ้างเลยแต่เมื่อ ก็ดีไปสู่อะไรแทบเอเนอร์ดีสู่อะไรนะปีดูสู่อะไรแทบมาเนาะจันทร์รู้แต่ข้ามมาเนี่ยเพื่อด้วยส่วนอะไรอุตส่าห์มีสีดีกว่ามีสีอะไรตัวส่วนนั้นมีสีอะไรพี่บาร์เลยจันทร์รู้พอยิ่งจะตัวละมือเปล่าเอ็นซีเลยมั้ยยี่ทุกอย่างมีสีกี่อย่างเงี้ยทุกอย่างเนี่ยนี่ทำมีสีดีเลยด้วยแต่เสียงมันไม่เล่าไม่เพื่อเที่ยงเช้าเนี่ยจันทร์รู้เลวอะไรที่สุดเลยเลวเลยนี่ทำรู้ไอ้แต่พี่บาร์เลยเอ็นซีเลยมั้ยยี่ทุกอย่างตัวพี่
ဆင်းရဲစေတာကောင်းကောင်းနဲ့ပူပေါင်းပါဝင်ဆောင်ရွက်နေတော့ဘယ်လိုညဉ့်ညဉ့်ရနော်ညာဆုံးရရှိလာမှာပါဘူးပေါင်းဆောင်နိုင်မှုလည်းမျှော်လင့်ပါတယ်ဟိုညီချမ်းကြီးတွေအပြစ်ကရက်စေးကြီးတွေလုံခြုံရေးနဲ့ဆက်ဆက်ပြီးတော့ဝန်ကြီးရဲ့ကဏ္ဍနေဆောင်ရရတဲ့ပတ်သက်ပြီးဝန်ကြီးနောက်ဆုံးပါများပြောလိုပါတယ်ခင်ဗျာကျွန်တော်တူဦးတယောက်တည်းဆန္ဒရပြောပါဆိုလို့ရှိရင်တော့ကျွန်တော်က
Jepanga, Yaji Ochoimu to U, Kampia Takayadalu, Jai Mutuga, Tasuni, right? A lot of the Chekayamu relay, Yinga Shigehuare. But we got Luchan Tachanile Suragro, Arafi Dinda Kuto Duga, Suzi Dinja Tavarakna. Bigger Mila Sakuyaniga, Pudira Mune, Chowna, Jia Osuga, Pazon Chown, Jia Ochoimu to U, Kampia Tapia Kanayadalu, Yaimu to Ule, Piausoni, right? ไอ้โลตะเปียมูโกจู้หล่นนี่ดาหาอาจารย์เผ่อพั่วตะคู่ဖြစ်တယ်လို့ခင်ဗျားများဆိုရအဖွဲ့အတွင်းမူဥတ္တံပေါင်းဆွေကပြောပါတယ်ဒီဘောင်းတော့ပြည်သားမှာတော့အကျံဖက်အညီကန်နဲ့ဒီအဖွဲ့ကြီးရောက်နေတယ်စေနန်းနေပြနေတယ်အဲသူတို့ရောက်နေမိကန်လူတို့အချောက်ပြားနဲ့တကူလိုမျိုးဒါလုပ်နေတယ်ဘောင်းတော့မြောက်ချမ်းမှာသူတို့ရှိနေတယ်အကျွန်တော်ကနေကြဆောင်ရတဲ့အဖွဲ့ရဲစခန်းနေရှိတယ်ရဲကြီးနေရ
ကျွန်တော်တို့ကအကြံဖက်အဖွဲ့ဝင်တွေကဝင်ရောက်စီးနင်းတိုက်ခိုက်ပြီးတဲ့နောက်ပိုင်းတမတော်နဲ့ရဲတပ်ဖွဲ့ဝင်တွေကအကြံဖက်အဖွဲ့ဝင်တွေကိုနှိမ်နှင်းနိုင်ခဲ့ပြီမလဲဒေသခံရော်သားတွေဟာအဲ့ဒီအကြံဖက်အဖွဲ့စီးတွေရဲ့လက်ချက်တွေကြောင့်အခုအချိန်ထိမကြာမကြာတပ်ဖြတ်တာတွေကိုခံနေရပါတယ်အခုလိုအကြံဖက်အဖွဲ့စီးတွေလှုပ်ရှားမှုတွေလုပ်နေကြတာဟာဘူတီတောင်နဲ့မောင်တော်မြို
အဲ့ဒီကျေးရွာတွေမှာမွတ်စလင်တွေအများဆုံးနေထိုင်ကြတာဖြစ်ပြီးကျေးရွာအုပ်ချုပ်ရေးမှုတွေဟာမြို့နယ်အထွေထွေအုပ်ချုပ်ရေးမှုတွေစီတရင်ဖို့အစီရင်ခံရတဲ့တာဝန်ရှိတဲ့အတွက်အချက်ပဲအဖွဲ့အစည်းတွေက
ဒီကနေ့မေလ၁၉ရက်နေ့ကဘူတီတော်မျိုးနယ်ကြောင်းတောင်ကျေးရွာအုပ်စုရဲ့အုပ်မောင်းအုံကပြောပါတယ်။ မော်ရိုနီတာမှာအကြံဖက်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတဲ့ပြီးခဲ့တဲ့နှစ်အောက်တိုဘာလကိုရနေကနေအခုနှစ်မေလ၈ရက်နေ့ထိအရသာပြည်သူ30ဦးသေဆုံးခဲ့ပြီးနှစ်ဆက်နှစ်ဦးပျောက်ဆုံးနေကြောင်းနိုင်ငံတော်တိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကလည်းထုတ်ပြန်ထားပါတယ်။အခုလိုအကြံဖက်ဖြစ်စဉ်ဖြစ်ပွားပြီးနောက်ပိုင်းလူ့သမ္မတဦးမြင့်စွေဦးဆောင်တဲ့ရခိုင်ပြည်နယ်စု
ဒီနေ့ကတော့သမရစီအပြည့်အသက်တင်ပြနိုင်ခြင်းမရှိသေးကြောင်းလည်းသိရပါတယ်ခင်ဗျာ ဆလပီ အပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးပါရမယ် ပထမဆုံးတင်ပြမယ့် အစီအစဉ်ကကိုမင်းကိုနိုင်ရဲ့ပြိုးခင်ပေးကတေးတန်ကဏ္ဍအစီအစဉ်ဖြစ်ပါတယ်။အခုဒီဘက်မှာတော့ မြန်မာနိုင်ငံရဲ့ကလေးများနေမှာဂျုံးနေပိတ်တာမျိုးမရှိသလိုကိုရီးယားနိုင်ငံရဲ့ကလေးများနေနဲ့ပညာသင်ကြားရေးစနစ်မှာလည်း မြန်မာနိုင်ငံနဲ့မတူတာတွေရှိနေတဲ့အကြောင်းတင်ပြထားတာနားဆင်နိုင်ပါတယ်ခင်ဗျာ ကလေးတွေနဲ့လူငယ်တွေဟာကြိုးပင်နေပါပဲအပင်တွေရဲ့တက်တမ်းမှာကြိုးပင်ဘဝဟာအရေးအကြီးဆုံးဂရုစိုက်ရမယ့်အနေထားပါပဲလူငယ်တွေဆိုတာအနာဂတ်ခေါင်းဆောင်တွေလို့ကျွန်တော်တို့ကာရာတွေလို့ရွတ်ခဲ့ကြပါတယ်ပြီးတော့ဘလောက်ဂရုစိုက်တယ်လဲဆိုတာအာမနာရန်သုံးသပ်ကြည့်တဲ့အခါကာရာရွတ်ရုံကခံများများပါပဲကလေးနဲ့လူငယ်တွေကိုတန်ဖိုးထားဖို့တိုက်တွန်းနေတာပါဒါကြောင့်မလဲတန်ဖိုးထားခံရသူဟ
ဟုတ်ကဲ့ဘုရားဝင်နေပါဆိုပြီးတော့ကလေးများနေဖြစ်တတ်မှတ်တာရှိပါတယ်ရုံးပိတ်ရည်တွေကဘာဘာမှာအများဆုံးစီးရင်နေပါတယ်ကျွန်တော်တို့နိုင်ငံမှာကလေးများနေကိုရုံးမပိတ်ပါဘူးဒါပေမဲ့အားရနိုင်ငံတချို့မှာတော့ကလေးများနေကိုရုံးပိတ်ပြီးတော့တခန်းတနာကျင်းပပြီးတာရှိတယ်ဆိုတာတွေ့ရလို့ကျွန်တော်ကမြန်မာပြည်ကကလေးများကိုပြန်ပြောပြပါတယ်အဲဒီကြောင့်ပြောပြလိုက်အခါမှာကိုရီးယားသမ္မတနိုင်ငံကကလေးများန
Mujuraba. Through Nangaye, Pluto, Winemaroma, Aya Paya, Kalili Lasu, Webido, through yet Tama Nevo, Chimbajavare. Arimajilade so in Bari Tujalesor, Kaliria, through yet one sees a lady go, Kura and Delarago, Savi Duarabe. Tanita, do yet teasing to a Jobo Egasa, Yebuga, so. So, Megazari, Piro Kintai, Piariasa, Kalidu, Kurai, Tezivare, Kalidigal, JJ Nana, Tezarava. Sali, the mini Pemalo Mesu, Vido, Malu Aben, and Yara, Mumalopa, who go one good time, so that Kisago, the Emmetan, go you down, Dijin Pitara, or Triavare. Very good, Waja, the Lelu, me, work on salary, would be Rosalia Jarelu, Pobo Dulu, Mayava, who threw the Gatuara diga, Piaregu, Tuarava. I do Piadi, Pongo, Lema. Two jara garo, nando hongu, two jara babe. Together, nando sura, democracy came up, jara pinivine. Edi nando rego, kodabido, turugu, holonga, yazawin, kitera, whistle, would be bare. Pada would be at the lesura de jiba. Turugu, yazawin, ego, jan kodabido ma. Edi ma, pizzi gene, a chetigo, clearly, segwins la, oh, jara babe. Edi don't name yoso ye. Shirunga, nani whistle in a murema, shout down the yana clearigo, two jara mava. Naganjadaria, the Boja Biro, Tabo Yaga, Biro, Tue Yajare, being Kalidin, no Sajaraka, Kalidin, a quaint Yigong, Leluma,
နိုင်ငံသားတွေကိုပြန်ပြီးတော့အင်တာဗျူးကြတော့တာပါပဲအဓိကဘာတွေပြုသလဲဆိုတော့ဘယ်နိုင်ငံကလာသလဲကိုရီးယားမှာပြောရတာပြီးရင်ကလေးတွေဘာလို့မခေါ်လာလဲဒါတို့ရဲ့အဓိကမေးခွန်းတွေပဲကျွန်တော်သတိထားကြည့်မိတယ်ကလေးကကလေးချင်းစိတ်ဝင်စားတာဟုတ်အဲ့တော့အဲ့ဒီဧည့်သည်ရဲ့နိုင်ငံမှာရှိတဲ့ကလေးတွေအကြောင်းကလေးများနေရှိလားသူတို့လိုပြုဆိုင်လားမေးပါတယ်ကလေးများနေမှာဒီလိုမျိုးအထူးတလဲမရှိဘူးဆ
ပြင်းကြီးနဲ့တိုင်းသူပြည်သားတွေနဲ့တွေ့တဲ့နေရာကိုရောက်ပါတယ်ကလေးတွေကဟိုခေတ်ကနန်းနဲ့ဥပစာတွေနဲ့သူတို့စိတ်ထဲနန်းတော်တွေအဲ့ဒီရာဇဝင်ဟောင်းကြီးတဲ့ပြန်ရောက်တော်သလိုဖြစ်သွားပြီးတော့ဘယင်းကြီးနဲ့တိုင်းသူပြည်သားတွေဒီနေရာမှာတွေ့တယ်ဟောဒီမှာကြည့်ဘယင်းကြီးထွက်လာတဲ့နေရာဆိုပြီးတော့ညွှန်ပြပါတယ်အဲ့ဒီမှာတိုင်းသူပြည်သားတွေကသူတို့ရင်ဖွင့်နေတာတွေပြောနေတာတွ
ကျွန်တော်တို့ကအဝေးကတော်တော်ကိုကွာဝေးနေတာပါအဲ့ဒီခါမှာအားလုံးနားထောင်နေသူတွေအကုန်လုံးသဘောကျပြီးတော့ကလေးလေးရဲ့စဉ်းစားတတ်ပုံကိုဝိုင်းပြီးတော့ကြည့်ကြကြပါတယ်။ကောင်းပြီ။အဲ့ဒီလိုခလန်းကွာနေတဲ့အနေထားဘယင်းကြီးမကြားနိုင်တော့တဲ့အနေထားကိုကလေးကထောက်ပြပြီးတော့ကျန်တဲ့ကဘာလက်ထီးတယ်တွေအဲ့ဒီကလိုက်ပို့တဲ့သူတွေပါမစဉ်းစားနိုင်တဲ့ခါမှာဒီကလေးကထပ်ပြီးတော့ပြောပါတယ်။ ဘယင်းကြီးကြောင့်ဒါဆိုလို့ရှိရင်ဒါဘယ်လိုလုပ်မလဲဆိုတော့သူကဒီချာမိတယ်ချားထဲမှာဘာတွေရှိနေလို့လဲတဲ့တိုင်းသူပြည်သားတွေရက်နေတဲ့နေရာနဲ့ဘယင်းကြီးထွက်တော်မူပြီးတော့လူလုံးပြတဲ့နေရာချားထဲမှာဘာတွေရှိနေတယ်လဲပေါ့အဲ့တော့ရှင်းပြတဲ့လူကလည်းမရသာမရှောင်သာအဆောင်အရှောက်တွေမင်းညီမင်းသားမူးမတ်တွေခံနေလို့ဆိုတာကိုရှင်းပြတဲ့အခါမှာတိုင်းသူပြည်သားတွေကဒီကနေရှေ့ဆက်ပြီးတော့တိုးလို့မရတော
dia lawa jauh dia sih deh lu, la orang lain barai. Di ni ama ceno tadi thami dagaro, kelim ya ha, tu ye aku yang ye, tu mahu, nengah nadiya sura nengah nadiya ye aku ye dua senarai ni ama, lu ye gu jauh, perlu jangan sahaja sura gua, tu ni video ni ada apa me, tama kelim ya pujian yo, sokazah yo makabe ne, tu si maro, kelir gu ku aku ku sego. Biro luya wene kiri pi orang juzan ni dah tuya mama. Kuna nengen jadah ni gu interview dulu desora lagamu bau. Kiri ye caw ni mah alu je kanan tu namiure mahuk wene. Apian loga jie tiziar ni gu pian lila bi caw mah pian biop pian nai mah terus caw ni gu luya wena gu. Tajau terus kiri ya sasu de megun thuk de biro ati de gu ti orang juzan ni de luze de cide sura gu aja siya tuke ya caw mah kena. ตอนนี้เราจะเล่นน้ำเสียงมาครับเป็นภาษาม้าเชนก็สนิทอยู่เลยเรื่องมันยังเล่นโจมีใจมีซีซันที่ป่าเลยคุณจะไปมาเชิงกูมีป่าเวนต์ช้ามีป่าเรื่องมาเลยรู้ยังทุ่งเจียมยังเดาล้านเนี่ยตามันจีดูเรื่องอินยาลูอัชเชตตานาเนี่ยยินสายเนี่ยเดี๋ยวนี้เซนุอัสสัมเดนจีเนี่ยมูเน่เราไม่เชื่อสมุทรมีกว่าเลยดูกูเป็นลูกพี่เชมเลสุราอูสามาเชนจีเนี่ยเดาล้านน้ำเสียงมาเลยเชน เจ้ามารอมุบาซาดูดอมองเองเอ็งสูเรวัวหาระฮะงั้นเราอารมณ์ด้วยมิสิมิปิลูอัดเดียยาอยากวัตถุพิสิริเข้ามามาดูดียาด้วยใส่ใบใส่ยาเนี่ยยกใบใส่ยากูลงจงนุ่ยถุยมุอภินัยจงอยากพิเดลูงั้นเราตั้งมาเข้าใจเลยมาหัวละเปลี่ยนเสียเอ็งมิสิเรดูดียาเอ็งใส่ขันซาเจกูเอ็งใบยาใบมิสิเรดูดีก้าดากูจินซาหน้าเล่นนัยยามาบ้างั้นดูทุกทีลูยีทูเรียมยาบยาลาเร ยังงูมีดีลุ่นเนียมอยู่มาเอ็งมันยาใบมีสีเดียดูกะคนนั้นเสียยากันนู้นจะสีเดียดูเลยดูยี่ชอบด้านเราสีเดียยังงูมีดีมาลูบ้างลีดันเนี่ยนัดยังงูจีเราฮะเอ็งมันยาใบมีสีเดียอันนี้ทับชนิดว่าเรื่องอะไรดูสุยากะเอียสีมันเงินด้วยกองเทพโพนียามายังงูมีดด้วยแต่บุญเนี่ยแต่บุญนี่เดียเอียข้างบ้างนัดเท่าเนี่ยสีข้างไปตีสาวยองชาดีราจาวเอ็งรู้เอชเอียส่วนเส้นเส้นนั่นเป็นอันนี้ทารุเป็นสีบาดีเรื่องอะไรดูดูยี่ทุเรียมยาบยาเร มันเรียนอยู่ลุนเนียมอยู่มาเลยยังอินนั่นนะเอียสีมันเงินด้วยข้างมองเสียเราด้าสาวลูกยองชาบีซีดีเรียด้วยเอียรู้เอชด้วยกองเทพพยามาไม่ที่ยอดดีเด็ดเช่นนี้มาเป็นสี่นี้บาดีเลยสำหรับยังงงมองอยู่มาคุยเนี่ยประเดี๋ยวยูริมาเลยแต่บุญเนี่ยเอียรู้สาวลูกอสุยากะสีมันสาวยันนี่ว่าเลยทำไมไม่
Tambune in your solo board. A diga hand up chiniraga, Ninia a kekeva, Matu. Mendi de Dai, Yangu Mue, Mizega, Samatan, Jimini Raja, a soyanine, Tambune in Yarigo, solo puyama, Jimare hand up chisibare. Tajamle, Yangu Dai, Soya poet, when you go Ucho Mendinga, Mutam Bori, the Pippi, Yoja Dwa, or Yen Seaman, Sanya Melu, Yoda Kebubare. Yangu Muma, Gomi La Tongyade, Piba Lungation and Yazuha. Yangu Mue, Enze, Mize, Jimmy Mujo. Ainhani Javi, Yamanang and Tess, Hida Dare, Tainang, Mesobama, Ainway Bindi Java, Nadu, Jimmy Net, Yizeno Yong, Taikan Salo, Yong Chayama, Zeno Ninden Yare, a Jone, the Gelumia, a Suyaga, Niniago, a Simbi on Seaman Songya Binai Mesoin, a Sau Salo Cago, a Miet Somi Ube, a Mandege, Tambune Nene, Yong Chaname, Tambune, and Yarigo, Salo Bidin Marelu, Salo Y Lung and Shin River, Ganlan Kerarile, Shigeware. The Galumia, a Suyaga, Minia, Dwe, a Simbi Yong, Seaman, Songya, Bina Mesoyen, a Kuleshi, Tambune, and Yari, Dwe, Biniare, Tindiajo, and Lee Tagani, Tinkunasejo, Shise Lone, Yao, Solo, Yongchalu, Yanine, a Jong, Long Ashin Libaga, Suni Gabuva, and Adu, Meme Sinaji Dama, Naduya, Narunangama, Nilu, Nianri, the Lok, Bomianira, Miziri, Jiminira Jong, Sau Uziri, a Samadam, Yendabi, Piduri, Lalama Minine, and Lita, Chiniaraha. Jinabu Mkongla, Luruzuga, Lawaji Oak, Matea, Tensiade, Lea Miri, Balongama, Lowe, Longambiabi, Jungin Hare, a soya by Milu, Nianui, D. Dine Winkabi, Nishi Lamia, a lahata, Chiniade, that by Miri, Crony Rigo, Lon Chodare, Zinone, Nale Mujuvi, Nayan Hare, a soya by Miri, Samuzonima, Longambiabi, Balongama, Losome, Nipom Yazo, D. Dine Sinid, Nicolade, Eddie Miriha, Egamong, Tainet Tone Chibi, Sinibade, Nadu. Soya, let her go. Paya, Sayane, Madame Dea, Tainbite Hare, Sisu Tune, Night Hare, Eddie, Samuzonga, Longam Logame, Nishi Lamia, D. Dine Sinire, Miguadigo, Yale Sizibi, Nangaro Bain Pit, Tayumelu, A Soya de Latama, Atan Tokabime, Kuba, Dama, Piami, Majaya Robiamau, Madu, Jinyasi, Jok, No Nini Arala, Chidon Chadone, Maloye, Makaye, Pinira Laro, Mabio Dabuo, Gelumia, Longam Yabi, Nishi Lamia, D. Dine. Alahata, Winkat Hare, Sambuzonga, Ega, Tauchi, and Miguela de Mada, Tambune, and Yarigo, Salo Nangayan, Amain Yabai Machide, Piduri, a Kamau, Taina Chibi, Tola Nanajo, Piduri, a Manage, a Josime, and the Tabi down, Pinashi Nigale, Weepan Tobia Gabubare, Nadu. Now be Tambu Dendin, and Yarigo, Nishi, a Yijasin, a Yongchayama, Leshi, you need a Bandono Yau, where you do the net, Taikanta Kanza, Tambugo. I can't Nakanza, Tambulon, you are baby. Where you in the other loop, Chinny, at John, the Dinu Dema, Payabar and Adu. I see an Nanganuma, Nishi, a Yijane, I can't wear you in. Bandoga, Naya Gainone, Chowya Gainola, Jadin Yavi met. Naru Nangama, Satonya Gainodi, Pichi Niarelu, Jadi Yavare. Tagule, Suyaga, Luadalu, Jawebi, Ninai, Bizi Jamare. Tamale, Manege, Tamune, and Yari, Chilavi. Pidure, Lalami, and Nitamu, Chilamava, Adu. Keva Luglie, the Dabado, the Launeve, Nalai Biazo, Mele, Pianzia, and Sibi, Eddie Enga, say your Luva, Lolo, Chonchone, Nitai Nine, Oba, Ama, Nangan Nadia, Chilla Bazilu, Sudong Bilai Baregue, Chilla Zuado, Mia Aba, Sunny U. Totashini, Select Nasin Yamaga. တော်တာရှင်များခင်ဗျာဂူလာပထမပတ်မှာမြန်မာနိုင်ငံစံစဘာအတင်းချုပ်ကအကျိုးတူလေယာစနစ်လောက်ကင်လို့တဲ့ကုမ္ပဏီတွေစပ်ပိုင်တွေကုန်တယ်တွေနဲ့တောင်သူတွေကိုအကူအညီပေးမယ်ဆိုတဲ့ဖိတ်ခေါ်စာထုတ်ပြန်ခဲ့ပါတယ်စံစဘာအတင်းအနေနဲ့နီးတင်ညာငွေကြေးအကူအညီတွေပါပေးမယ်ဆိုပြီးဖော်ပြထားပါတယ်ဒီနေရာမှာကန်ထရိုက်လေယာစနစ်လို့ခေါ်ကြတဲ့အကျိုးတူလေယာစနစ်ကဘာလဲဆိုတာကိုကျွန်တ
ဒီနေရာမှာနှစ်ဦးနှစ်ဖက်ရဲ့ကနဦးသဘောတူညှိနှိုင်းမှုတွေအရ
ลงเงินปงเซนวีมีมีสินัยจ้าบ้านอุบมาพยอยเองเนาะกรมนิบักกะลูกเอ็ดงวยจีรุยใส่บุยซีรุยกูทบีรามเองที่นั่นปอจิงจ้าเองตั้งดูนี่เนี่ยกรมนิจิกะยูทาร์เองวันนี้ตัวยาสูบโผล่กูเปลี่ยนไปยามเองเอ็ดงวยจีอุดตัวโดนโน่เนี่ยยูทาร์เลยสินัยเนี่ยมายูทาร์เลยสินัยมาเลยปีเองตั้งดูนี่เนี่ยตัวยาตีนันวีกูกรมนิบักกูมาเพียบมันยังไปยามเองสุรามีสินัยเดลูกูใจเดียสิกูยาวนัยเนี่ยสุรามีเลยสินัยมาเลย กรมนิบักกูตีนันวียังไปยามเองสุรีอาคามาเลยสีนงกะกาลาเป้าเสียพี่นายเดลูนับไปจุดเด่นตบตุนยีทาร์เลยสีนงเลยพี่นายมาเลยนับแค่ปงเซนต์คู่กันรอเยี่ยชีบูบ้าหมู่ปงเซนอยู่บ่กรมนิบักกะตุนเนจูดูบูบ้าหมู่ตั้งดูตัวรอมยามยามเองใส่ยูมีรุ่งกูตะกุยนต์จะใส่เทปเจ้าอ๋องมีเบียนารุ่งเล่าไล่เมย์ปีเย่เล่าเงินบูบ้าสองยามหูกูเนจงเป็นเนจเล่าไล่เมย์สูบีตั้งแต่เล่าสองยามเองตีนันปงเซนจ้าเอง ตั้งดูนี่เนี่ยใส่เทปทาร์เลยใส่ยูมีโชว์ซาเลยโชว์มีย่าชิเม่ถ้าก็ปงจันทร์มีว่าแล้วสิเทมารอบยามานี่เงี้ยมาจูดูเลียร์สนิทลูกไก่นี่จ้าเรนี่ยาเนี่ยเงี้ยเวชีบาดีเลยที่การอ่ะยาวรีไต่เป็นมาว่าสำหรับอีกเทมจ้ามาก็จูดูเลียร์สนิทกูเจเจมเปียมเนี่ยก้าวเทปพอนายเองตั้งดูเรนเนี่ยไต่ปีเลียร์กันได้ด้วยปลุกโจชิจีนายมันเลยสุดเลยไปมาแล้วสิเทมามยามาตั้งดูเรนที่การจงด้วยนี่อะไรจีมาส่งแค่แค่เรื่องเนี่ยใช้สงฆ์จ
ကျောင်းတော်ငွေကြီးအများစုကိုအတိုးကြီးကြီးပေးနေရတာကြောင့်အကျိုးအမြတ်ကလည်းအလုံးအမင်းနေပါနေပါတယ်။တင်းနဲ့စိုက်ပျိုးမှုကနေရတဲ့အကျိုးအမြတ်တဝက်လောက်ကိုအတိုးဖြစ်ပေးနေကြရပါတယ်။ဒါကြောင့်အကျိုးတို့အလုံးလုံးမဲ့ကုမ္ပဏီတွေစီကနေလိုအပ်တဲ့ငွေကြီးအရင်းနှီးနဲ့တွင်းအားစုတွေကိုရမယ်ဆိုရင်အတိုးမဲ့ပဲဖြစ်ဖြစ်အတိုးနဲ့ပေးရရင်ပဲဖြစ်ဖြစ်တောင်းသူအတွက်အင်တာမအကျိုးရှ
ရှောင်ရှားလာနိုင်ပါလိမ့်မယ်အကယ်၍သာအပေါ်မှာတင်ပြခဲ့တဲ့အကျိုးတူလေယာစနစ်သာကြဲကြဲပြန့်ပြန့်နဲ့အောင်မြင်လာရင်တောင်သူတွေတွေမကပဲနဲ့လေယာကဏ္ဍကြီးတစ်ခုလုံးမှာအဆင့်မြင့်တက်လာနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အကျိုးတူလေယာလောက်ကတွေကနေအရေးအသွေးပိုကောင်းတဲ့ဒီနယ်တွေထုတ်လုပ်လာနိုင်မယ်အကျိုးဆက်အနေနဲ့ပြပတ်တင်ပို့မှုဈေးကွက်ပို့မှုကြဲပြန့်လာမယ်လေယာကဏ္ဍ
Ganda Adaba, Joshima, Mambime, Accounted Pomesuino, Ubri Sanya, Kaimare, Simi Jadan Jadri, Shibulu Ade Sure, Chapa. Sandwa Dinjo Ya Tobian Zaremaro, a Jodu Lea Sene Adra, Penyare, Simi Siganwigu, a Soyazi, a Jambu Timbia Tare, Lu Pavare, Tegu Lu Ade, a Chap Chapare. Bajilu Lesuin, Lea Logangu, a Jodu Lojain, a Jomiago, Koyama Pisi, a Kayu, Longambu Mugu, the Wodu Gala, the Wadabia Gala Dema, Yasain Lojaime Pisi, a Nimba Muri, Tetana Shoti Muriga, Bobonai Mare, Tajau, Pago Bay Loguin Bure, Balu Bay Loguin Bure, a Nimboyan, Balu Pichiame Sure, Simin Siganigu, Titi Jaja, Kangi Mama, Tokian Tau, Lubare, Tamada, a Jodu Lea Sinisura, Yeshi Kama Pivare. မဟုတ်ရင်တော့တနေ့နှစ်နှစ်လောက်ဆိုရင်ငင်းကြခုံကြတိုင်ကြတောကြနဲ့အရှိန်တည်သွားနိုင်ပါလေအကျိုးတူလေအလုပ်ငန်းကိုတောင်းတတော်တော်များများကလည်းစိတ်ဝင်စားမှုရှိကြပါတယ်ဒါနဲ့ပတ်သက်ပြီးလွတ်လပ်သောတောင်းတွေတမအသင်ဥက္ကဋ္ဌဦးသိန်းအောင်ကပြောပြထားပါတယ်တကယ်လို့ကန်စိုက်လေအစနစ်ကိုသွားမယ်ဆိုရင်နိုင်ငံတကာတနေ့နီလာကြကြအစိုးရကလည်းဥပဒေတရားခိုင်ခိုင်မာမာလိုအပ်တယ်လို့ကုမ္ပဏီတ
ဒီလိုချင်းနဲ့ပမာဏအရေးအတွက်ကိုတာဝန်ယူနိုင်တဲ့အဲ့ဒီလိုသုံးဘွဲ့ဆိုင်စံဆိုင်နေရာစီမံမျိုးကိုတနည်းတကျလုပ်ဖို့လိုအပ်ပါတယ်လို့ဟိုအကြံပြုချင်ပါတယ်ဆက်လက်တင်ပြလိုတာကတော့အစိုးရရဲ့တာဝန်ရှိသူတွေအနေနဲ့အကျိုးတူလေယာဉ်လုပ်ငန်းအတွက်ဥပဒေဆိုင်ရာစီမံစည်းကမ်းတွေကိုချမှတ်တဲ့နေရာမှာတော့စံစဘာအသင်းရဲ့လုပ်မဲ့စီမံချက်တစ်ခုတည်းတွေမကပဲရေရှိအတွက်ကိုပါတခ
ပြည်တွင်းကအခြားသောအဖွဲ့အစည်းတွေပြည်ပလုပ်ငန်းရှင်တွေကပါဝင်ရောက်လုပ်ငန်းကောင်းလုပ်ငန်းလာကြပါလိမ့်မယ်။ဒီကုန်းချုပ်အနေနဲ့တင်ပြကြင်နာကတော့အကျိုးတူလေးအလုပ်ငန်းတွေအပြန်အလှန်ပေါ်ပေါက်လာတဲ့အခါမှာပေါ်စီလိုလိုကြောင်ရုပ်ထိုးဆေးအတွက်လေးဆိုတာမျိုးမဖြစ်စေဖို့အတွက်ပန်းများတဲ့စီမင်းစည်းကမ်းတွေကိုလုပ်ငန်းတွေမစတင်ခင်အချိန်မီထုတ်ပြန်ထားရင်လိုအပ်ပါကြောင်းတက်ဆို
ဒီကနေ့ဖို့ဆက်လက်နားဆင်ရမှာကရုပ်ရှင်တရားဆောင်လူရှင်တော်မောင်မြတ်တန်ရဲ့ဖွဲ့သားရေးစီစဉ်တင်ဆက်တဲ့အကျိုးမြတ်နှုန်းဆော်ပြစေတန်လွင်ဆက်လက်စီစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာရေတွင်းတွေကဖားတငယ်စီစဉ်ကိုနားဆင်ရမှာပါရှင် ဒီဘုံရဲ့ရည်ရည်ရေးရည်ရည်ရည်ဘုံရဲ့ရည်ရည်ရေးရည်ရည်ရည်ဒီဘုံရဲ့ရည်ရည်ရေးရည်ရည်ရည်အချိန်ကထောင်ကူဟာ87ခုနှစ်တောင်ပိုင်းအာနာရှင်စစ်အစိုးရမြန်မာနိုင်ငံကိုတိမ့်ပိုက်ပြီးကကာလအဲ့ဒီအချိန်ကကျွန်တော်နဲ့ကျွန်တော်အရင်းအမြစ်ဆုံးမိတ်ဆွေခဏီအဖြစ်ကျွန်တော်နဲ့အတူသေပေါ်သေသက်ရဲဟောင်ဖြစ်တဲ့အောင်နိုင်နဲ့အတူ ပင်ပင်မြစ်အချက်ပိုင်းအင်းတပေါင်ရွာကိုဖက်ပြေးတင်းရှောင်ခဲ့ပါတယ်။ဒါကြောင့်လဲဆိုတော့တက်လာတဲ့စစ်အာဏာရှင်တွေဟာ87ရေးဖြစ်မှာဦးဆောင်ဆန္ဒပြခဲ့ကြတဲ့လူတွေကိုကျူပင်ခုတ်ကျူလို့မကြအောင်သုတ်စီပြရတယ်ဟုတ်ပါလား။ ကျင်းမာပြရတဲ့ကိုကျော်ခင်ကျွန်တော်တို့ကတော့ရန်ကုန်နဲ့အလံဝင်နေရတယ်ပြီးတော့ကိုယ်ရွာကိစ္စရတယ်လို့ကျန်တာဘာမှမသိကြရဲ့ကြောင့်ဘယ်မှာဘာတွေဖြစ်နေတယ်ဆိုတာမသိဘူးမှမဲ့ဗျာကြဲပါလေဘာပဲပြောပြောကျွန်တော်တို့စီရောက်လာမှာတော့နောက်ကြောင့်အေးပြီလို့မှတ်လိုက်ဟုတ်လားကျွန်တော်တို့နေသူလို့နေကျွန်တော်တို့စားသူလို့စားဘာမှအားနာပြမရှိဘူးကြက်ကတော့နေကြကြကိုဝင်းမောင်နဲ့သူကတော့မုတ်ဆွ
ကျွန်တော်အောင်းနိုင်ပါကျိုးလေးဝန်တာပါလေဗျာကျွန်တော်အောင်းနိုင်ပါကျိုးလေးဝန်တာပါလေဗျာဟောဒါနဲ့ကျွန်တော်မိတ်ဆက်ပြေးအောင်ပါဗျာဒါကတော့ကျုပ်ညီမခင်လေးတဲ့ဟုတ်ပါတယ်ရှင့်ကိုလေးပြောသလိုပဲလိုအပ်တာရှင့်ခင်လေးကိုခိုင်းတော့အားမလာနဲ့သိလားကျေးဇူးတင်ပါတယ်ငါသမားရေဒီလိုအချိန်မှာခေါ်လို့ဝင်ရတာကိုပဲအထူးကျေးဇူးတင်ပါပါဗျာ ကလုံးနဲ့တွင်နေစီပြီးထိတ်ကြဟုတ်လားဟုတ်တယ်ကိုကြီးခုငင်ရတဲ့တွင်အနက်ကအောက်ခြေကိုရောက်ရုံပဲရှိသေးတယ်အဲ့ဒီအောက်ခြေကမှလှိုင်ကောင်းဖောက်ပြီးအဲဝင်တူရတာလှိုင်ကောင်းထဲမှာမောင်မဲနေပေမဲ့နေပြတ်သွားမှာဆိုလို့ဖျောင်းတိုင်တောင်မတုံးရဲဘူးကိုကြီးရဲ့ရက်ဖရီမီနဲ့ရွှေသေးထုတ်ရတာလေတရားမရရေကြီးအောင်အတောင်40မှာ ဆက်ဆူဆံများဝင်လို့ရမလွယ်ပါလားဗျာဟိုဘိုးလေးမကလေးတမျိုးတော့မထင်နဲ့ဗျာသိကျင်လို့ပါဒီလောက်ကအသက်အန္တရာယ်တွေပါလေသိရှိဘူးလားမကလေးအမလီရှိပါတော့ကိုအကိုရဲ့တွင်ထဲမှာလေပြတ်ပြီးသေးတာတွေတွင်ပြိုလို့တခါတည်းတချို့ပြီးသားဖြစ်သွားတာတွေဆိုတာမနှဲမနှောပါပဲလေအိုးဖြစ်မှာဖြစ်ရလေအင်းလေးအကိုလေးကိုဝင်းမောင်ကလေ ဒီလိုပဲရွှေတွင်းတူခဲ့တာအကိုတို့ရဲ့တွင်းကိုတုံးရောက်တူးရတယ်ဒီကနေ့ကလေသူတို့တွင်းပြိုးကြလို့တွင်းထဲမှာလုံနေတဲ့သူနှစ်ယောက်စလုံးတေးသွားတဲ့အကိုရဲ့ဟိုးကိုလေးတောင်တွင်းပေါ်ကနေပြီးတော့ရွှေသေးဆွဲတင်ရတဲ့အလှဲ့ကြလို့တေးသေးကနေလုခဲ့တာအဲ့ဒီကလေးကရွှေမတူးတော့ဘဲနဲ့မုတ်ဆိုးအလုပ်ပဲလှုပ်စားတော့တာအကိုတို့ရဲ့လောက်အန်နေများတာကိုပြန်လှုပ်စားနေကြသေးတယ်ဗျာ ဘာပဲတတ်နိုင်မလဲအကိုတို့ရဲ့ဒီကလူတွေကလည်းဒါပဲထုတ်တတ်တာဟုတ်ဘာကြာချေရင်တူးကြအောင်ဟုတ်လားဟုတ်တယ်ကိုဝေးမောင်ရာကျုပ်တို့ကဒီမှာဘလောက်ကြာအောင်နေရအောင်မယ်ဆိုတာမကန့်မှန်းနိုင်ဘူးလေဗျာ ဒီမှာဘာမှလုပ်เสียမှာရှိပဲငုတ်တုတ်ထိုင်စားနေရတာဆိုတော့ပြင်းလာတာကတပိုင်းအာနာလာတာကတပိုင်းခုကျုပ်တို့သုံးရောက်ပေါင်းပြီးရွှေရင်းတူးကြမလားလို့ခင်ဗျားကိုတိုင်ရင်ကြည့်တာပါဟာဗျာအာနာပြဘာမှမရှိဘူးဗျအေးအေးနေကြသမှာဗျဟုတ်ပါရဲ့ရှင်အန်နီရေများများနဲ့သူများတွေကလုံးကြသေးတာပဲဗျပြီးတော့အခုလိုတွေ့ကြုံမျိုးရတယ်ပဲနောက်ဆိုပြန်ကြုံမှုမလွယ်ဘူးဗျ
ကိုဝင်းမောင်ကပညာရှင်ဆိုတော့လှိုင်ထဲမှာရွှေသေးထုတ်တာကိုပဲလုပ်ရွှေသေးတွေကိုတွင်းဝထုတ်တာနဲ့တွင်းပေါ်တင်တာကိုကျုပ်တို့မြောက်လှဲရလုပ်မယ်လေဟဲ့ဘယ်လိုလဲကိုဝင်းမောင်ဟမ်ခင်ဗျားတို့လူသားတွေကစာနာရှိလာပြီဆိုရင်ကြားမင်းတော့မှာတင်းတာလို့ရမယ်ဆိုရင်ဘိုးဘောက်ဗျာတားလို့မရနိုင်ပါတော့ကဲလုပ်ပါလုပ်လုပ်ဒါပဲလေဒါပဲပေါ့ မဟုတ်သေးပါဘူးကိုဝင်းမောင်ရေငွေမလိုတဲ့တည်းလို့ရှိမလားဗျရှိတာပါကိုကျော်ခင်ဒီရွာသားတွေပေါ့တို့တို့ရွာသားတွေကငွေကိုကိုင်မသုံးဘူးဗျဘာလဲဗျတက်လက်မှတ်နဲ့သုံးတာလားဗာလဲဗျအကျွန်တရားကြီးအောင်းနေဒီရွာမှာကဗန်စနစ်တွေချက်လက်မှတ်တွေမသိတော့ဘူးကွာနေဘုံကိုဝင်းမောင်ရေဒီရွာသားတွေငွေကိုကိုင်မသုံးဘူးဆိုတော့ ဘာနဲ့ဝယ်ချမ်းစားတော့ကြတယ်လို့ဗျာအဖီရှိတယ်လေဗျာကျော်လယ်မှာတင်းအဖီရှိတယ်ဘာလို့ကျင်းတယ်လဲသူ့ဆိုင်ကိုသွားလူကျင်တာကိုယူပြီးစွဲချင်းနေတာဖြတ်လိုက်သေးမှသူ့ဟာသူနောက်ကစီရင်မှတ်လိုက်တာပဲအဖီဆိုင်မှာအက္ကစာကူတာရေစုပ်တဲ့အစုံလူကျင်တာကိုလူတဲ့အချိန်သွားယူလိုက်ရုံပဲဘာမှပတ်သက်ကိုင်းနေစရာမလိုဘူးဗျဟင်ဒါဆိုရင်ပစ္စည်းဖို့ဘယ်လိုရှင်းကြတယ်လို့ဗျဘယ်လ
ตู้ยัวบ่ะเนี่ยต้องเยกูตะจิงช่วยจิงได้หมดล่ะเฮ้ยจิงโลยะได้ช่วยกูตู้สิมายောင်းเลยยောင်းเลยสวยแม้จิงโลยะได้ช่วยกูตู้ช่วยจูยงมาอักไข่วางไว้เปียพี่รวยปิสิกูกวนกันเนี่ยก็อยู่บิเปลี่ยนเอ็งจะเช็ดจุซาน้องนี่ช่วยเปลี่ยนดูด่าไปเลยเพิ่นมากูกันเนี่ยรู้ๆเลยถ้าสู้ตายีนายีสู้ยีตะเอ็งกิษาอยู่จ้ะรอเค้าไม่รู้จักเลยเปียเฮ้ยรู้ล่ะกูอภิสัยให้ตั้วอยู่เลยตู้สายมาจุรุเยช่วยจิงยอกุมเนี่
ဘယ်လိုလဲပြောကြည့်ကြရည်မောနေကြရည်မောတော့မောတာပေါ့ဗျာဒါပေမဲ့လုံငန်းအတွေ့အကြုံပြစ်ဆိုတော့လေပြောသလိုတော့ရှိတာဗျာမောတာတော့မေးနေလောပါပဲဗျာဒီသေးတယ်ကျင်မှုစမ်းကြောင်းမေးကိုလဲနေတိုက်ချတာဒီခေါက်နဲ့သူငါးခေါက်ရှိပြီဗျာနော်နောက်တော့ဘယ်နှခေါက်ထားချောင်းမှာလဲကိုမောနောက်သုံးခေါက်ကိုရပြီလေဒီကထိုးနေတာငါးခေါက်ပဲတိုက်တာပါဒါပေမဲ့ကျွန်တော်တို့ကအသုံးစီလူမှာကျင်းသားဆိုတော့ ပုံမူလေးတော့ရပါဗျာအင်းအလုံးလုံးနေရာလို့အချိန်တော်တည်းမထားမိဘူးဗျာနေတော်တော်ပြင်းနေပြီလေဗျာတော့အင်းကလေးတယောက်နဲ့သမင်းလာမပူသေးဘူးဗျာဒါလေမင်းကသမင်းစာနေပြီလားအောင်နေရဟင်ပုံနေကသမင်းစာတာမဟုတ်ပါဘူးဗျာသူကလေခင်လေးကိုပြောတာပါဗျာဗျာဟာပါဗျာကိုဝဲမော်လေဘာလို့ရှောက်ပြောနေတာလဲဗျာ အောင်ပလေးဗျာရှက်မနေသားမှာနဲ့သူ့ညီမနဲ့ခင်ဗျာကြိုက်နေတာသူ့ကိုသိခုမှတ်နေလားတကယ်ကြီးအခုပြောပြပြီးသားပါဗျာဒုက္ခပါပဲဗျာအပြုံနဲ့လူကြိုက်ကြပါဗျာဘာဖြစ်ရမှာလဲခင်ဗျာတို့အကြောင်းကိုကျုံညီမှာအစအဆုံးပြောထားတယ်ခင်ဗျာတို့လူမျိုးနဲ့ဘာသဘောမတူကြရှိလဲဗျာမြတ်စွာဘုရားတင်လဲယူတာပွင့်လဲတူပါလားကွာဟင်အောင်နိုင်မင်းရဲ့စိတ်ကမင်းရဲ့ဇာတိတာကိုတော့ငါသိပြီးသားမို့ထွေထွ
ဒီကအဟံတာဖြစ်နေတာကမြင်းနေရာအခက်ခဲပါငါတူပါဒီကနေပြီးတော့ဘာကဲမသုံးဘူးဆိုတော့မလိုဘူးဒါပဲပေါ့အကျွေးမဲ့ယုံကြည်ကြတဲ့မျက်နာကိုထောက်ထားပြီးမင်းဘက်ကသစ္စာရှိပါတကယ်ကြီးရဲ့နော်အောင်နိုင် ကျေပြီးခေါ်ဒီမှာရွှေခဲအာဘာကြီးတာကြီးခေတ္တပြောင်းဝါသင်းမတားလိုက်မယ်ဒီလိုလိုပါလားကိုပြည့်ရေကျွန်တော်တို့ရောင်းတဲ့ရွှေကဘလောက်အလေးချိန်ရှိတယ်လဲဆိုတာ
ก็ลูกอาเนี่ยมีจริงๆก็ทุบลาเกเรชวยหมดอะมาเตียตีจิลูบาอ้าตอตอเสร็จตะเตดูบาล่ะอีอยู่อ่ะเทมาตะดิกิดิล่ะกูมาเป็นนะพูดเตตะเตกินยาละโตเตอ่ะกูแหละแกๆวัดเฉิ่มเป้แม่แกจิอ้าสะเลยไว้จิแหละเอ๊ะนะเป้แกสะเลยไว้แล้วนะเป้ยาช่วยไว้สิอ่ะติจัตตาโกนี่ต้องเตียจิดิ ครับเดี๋ยวผมมาจะเอาหน้าท้องเนี่ยเสียป๊อกนี่ล่ะเปียพี่ก็ดีช่วยอ่ะเข้าช่วยดิโปไปแล้วเสียอ่ะโหมาแล้วเพิ่นทุกคนตะหมัดไปเปียดิแค่ว่างวยเลี้ยกว่าเลยสุดแน่ๆไปสั่นล่ะเปียอ้านี่ตอกขี้อ่ะโจ๋เลยกินแล้วเอาหน้าท้องเสียไปหรอแม่ดิสวยดิแกอ่ะเฮ้ๆตะมิดสั่นเก้นี่ก็เลยก็ละเป็ดโตได้บาเลยแหละไอ้คาละเอ้ยตบๆเปียล่ะเว้ย ครับเนี่ยตะตะลงมาตะเจ็ดตาโหยื้อ60เอ้ยยื้อนี่สู่128บ่เปียดีไดอภิเษกยื้อนี่ล่ะเด้เปียตะเจ็ดตาโห60ยื้อเปีย60ยื้อยื้อนี่สู่128เนี่ย20ยื้อทุกข์บาเลยเปียดีไดสู่เนี่ยเค้าไม่รู้สิอ่ะชวยโหไอ้ติยกตะตะลงเล้คู่ไปเว้นี่ล่ะบ่เปียเอกว่ามีอ่ะเนี่ยบาเลยเปียวๆโดชวยโหรอ तू อเลมันซีมันปี้แก่ดาเว้ยดิกว่าฮะแกละนาชาแม้ตูมุโลไปดาเลยยาพี่ก็ตุ๊ใส่ยาช้องเนี่ยปิสิเลยจ่าเลยซี้ก็ข้าวช้อนนี่บ่ตื่นท่าเลยดิอีเตี่ยวก็ยัวตาดิบ่มาอเลโคเด้ซีนติงเด้ถ้าบิอะแม่จี้บ่ซ้านี่ดาบ่ฮู้ล่ะยัวตาดิอะพุต้องกันท่านี่ดาบ่ฮู้ล่ะเปียเอ้โอเปียจุ๊ดุยัวตาดิตะตะลงบ่ปูปูเป็นเนี่ยอ๋อผีซี้ปี้นี่เลยเจื้อสุเซียนขะแม่โลเล็กแค่จ่ามาเว้ยลูยุ้มมาเผ็ดออกมล่ะเป
Min yuare ma shau piyo ni da, yatang a yating yu au nai. Yuare ari min wo mong li me kwa. Oh ya, matiya rao makhana inga lo dhilu yuwa miyo shau la ra li ya. Dhincha ra dhidiyo matiya lo ni rao, ye vichy ni ama la gujo khe, bho vivu li. Di kisa min ti de lo ngane ti de hiyo. Khe ni da ga, eri tiyo go te wa lo wa jesu shin lo, tanyi tanyo te tam ma tha ja la li kwa. มีเสียงนาทาบีพอทุกตาพี่บีเมมีเสียงนาวนามเลยมีด้วยอันเดียพี่นามาโอ้ส่วนใหญ่เลยฮะเอาเลยยะมันเล่นมาเลยกูเลยมันเล่นมาเลยมาเล่นดังมากมาเลยกูเลยฮะเพลงอะไรฮะเพลงอะไรไม่ไหนวะกูเสียงมากกว่ากูวิมอลทำไมเป๋เป๋เป๋ลูกพี่กันเลยเดี๋ยวนี้กูจะเพลง ขยันเอาเราจะอ่านอะไรจ้าทำไมดีรู้ว่าเจ้าตัวที่ว่าเราบ้าเดียวเราไม่ได้เดียวอ๋อเราว่าเทเลนี่จะเราว่ากูเลยเทเลนี่เป็นสักกูไปเช้านะจริงๆงานเราอยู่อันนี้มาปุ๊บก็เป็นนี่แค่ยังเราเสียชีวิตแล้วดูจีน่าอยู่ซะเราอีกแค่ไหนเฮ้กูรอดีละสวาเรลเลยพี่มาก้อนเราเพื่อที่จะได้ห้องนี่กันเลยเป็นว่าเราว่าเลยตู้สกาวเราว่าเล่นกับแม่บู ประตูมาเลยมาเจอหน้าเจ้ากูอะคู่พี่อะที่รู้กูมาเมาเท่าไหร่สวยเลยมึงเอารู้จีจีเลยมาเยาว์เราบูเลยมาเรื่อยเชียร์เลยตีว่าเราว่าเงาพี่อะไม่ได้ใจพี่อะที่เรื่องมาบูเล็กขนาดเราไม่พี่เจ้ากูอาบีอะขมิ้นเราบูมาเยาว์มาเนี่ยตู้เบียตู้เจ้าบูบูทำไมเจ้าไม่เนี่ยเฮ้ยไม่ทักก็ทักก็ทักก็เกาหลีเลยแล้วมึงเข้ามาเราทักก็พี่อะเรามาบูทำไมไม่ มันเตะเราเราจุกจิ้มนี่นะที่เตะเราลูบ่าวนี่เราเราไม่ใช่ใช่นี่เนี่ยพอท้องมาเว็บละอ่าเราเจียมสิวสองไงก็เกี่ยวกับอะไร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 อะไ
Aman dekai tipwa kiri tiap masa lalui ba. Nia di tane nama riuro lepi inset habari. Dekai lo, jenat dengan ini ha juadari atau sedangkan ini apa mangu foto kira ba. Dan ini apa tu dekai ko ketinggal ba. Tapi me
ตุเสนาโหน้ําเลยเกจาได้ด้วยตุอัตตะตุบวชสงสงเนี่ยมาเลยเปียไอ้นี่โหลตุอัตตะสงสงยาได้ศีลนี่ก็อริกาละรุ่งอ่ะไอ้ยวาละนี่โยโหลอ่ะโหลมะเนี่ยมะตาเปียวอ่ะเปียอติเตียนเนมาโหลเยรวีเนี่ยก็พ้าตะเงินรีโหล ติปะโลกะเนี่ยสัสสัมเวกวะนုံเนี่ยปีสาเปบหุตุตะอเหมอเมไม่ใช่แก่จ้ะลูกเว้ยเออเจ้ามรู้ดีตะบัดดีสะลั้นนี้โกติเสร็จย่ะละอจ้องสิวะเจนเราเนี่ยနိုင်ငံဟာအဖက်ဖက်ကနေကြတဲ့အခြေကိုဆက်ရောက်နေပါတယ်ဒီအခြေကိုရောက်အောင်ဆွဲချတဲ့သူတွေရှိနေသလို ဒီအခြေအနေကနေလွတ်အောင်ကြိုးစားပန်းစားရုန်းကန်ကယ်တင်နေကြတဲ့သူတွေလည်းရှိပါတယ်ဒီနေရာမှာကျွန်တော်တို့လိုတိုင်းသူပြည်သားတွေဟာဘယ်သူကနုံတဲကိုဆွဲနှစ်နေတာဘယ်သူကနုံတဲကနေကယ်တင်ပေးနေတယ်ဆိုတာကိုကွဲကွဲပြားပြားသိမြင်နိုင်ဖို့အမတန်ကိုအရေးကြီးပါတယ်ဒီလို ติในบินในตรีตองในบามะยุบมาดูเรียเล็กโกปုတ်ฉะปีแกตินแม่ตูโกเล็กกั้นနိုင်เมမဟုတ်ပါလားခင်ဗျာยุบมาดูเนี่ยแกตินตูโกควဲชาติနိုင်ဖို့ရအတွက်ကျွန်တော်တို့တွေအအေကြလို့မဖြစ်တော့နိုင်ငံရေးဘူးတုဒ်ခေါင်းပါလို့မဖြစ်တော့ရေတွင်းတွေကဖားတငယ်လို့ အမြင်ချင်းနေတဲ့ဇလန်းတဲ့ကရွာသားတွေလို့ကျွန်တော်တို့အမြင်ချင်းနေလို့မဖြစ်တော့ဘူးအပြည့်အဲမှာပဲပျော်နေလို့မဖြစ်တော့ဘူးဆိုတဲ့အကြောင်းအကျိုးမျိုးလို့လို့ပြောလိုက်ရပါတယ်ခင်ဗျာဒီအောင်ကြည့်လို့ဒီအောင်ပြီးတော့ပြီးအားလုံးချင်းချင်းနေရပါတယ် ရုပ်ရှင်တရုတ်ဆောင်လူရှင်တော်မောင်မြတ်တာနဲ့အဖွဲ့သူဖွဲ့သားရဲ့စီစဉ်တင်ဆက်တဲ့အကျိုးမျိုးနှုတ်ဆော်ပြရတဲ့စီစဉ်ကိုနားဆင်ကြရတာပါ။မကြာခင်မှာ RFA ရဲ့ တနင်္ဂနွေ နေ့ည Radio နဲ့ Facebook ဒါရိုက်ထုတ်လွှင့်မှု စီစဉ်တွေပြီးဆုံးပါတော့မယ်ခင်ဗျာ။ RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုမြန်မာပိုင်း website ဖြစ်တဲ့ www.rfa.org/bami နဲ့ RFA ရဲ့ Facebook စာမျက်နှာတွေမှာကြည့်ရှုနားဆင်နိုင်ပါတယ်။စာရေးသား people လို့ရဆိုရင် email က bami@rfa.org ဖြစ်ပါတယ်။ RFA season ကိုကြည့်ရှုနားဆင်ကြတဲ့ပရိသတ်တွေကိုကျေးဇူးတင်ရှိပါတယ်။ဒီနေ့ည season မှာကျွန်မမသက်စွာနဲ့ကိုတန့်စင်ဦးတို့ကပူရတင်ပြပေးခဲ့ကြတာပါ။ RFA ပရိသတ်များအားလုံးမင်္ဂလာညချမ်းဖြစ်ပါစေရှင်။ You have been listening to Radio Free Asia. This is Radio Free Asia.